้องรายการ20ဒီလုံးတစ်ထောင်ဒါအရမော်လမြိုင်နဲ့မူတောင်လမ်းချာပါဘောနော်ဒီနေရာကတော့ကျောက်တလုံးကျောက်တလုံးပါခုငားတာဟုတ်လို့လုံးနေနော်နေ့တိုင်းရောင်းတာနေ့တိုင်းနေ့တိုင်းဟုတ်ကဲ့ဘယ်နဲ့ပိုင်တာဟုတ်ကဲ့ဒါကတီးကုန်တာဒါကတော့ဟိုဟာပဲဟုတ်တာကလတာမွေတီးတာစားဘူးလားตามูลบลอคอเลยไม่ติดมูลลมคอแตกกว่ามูลลมบลอกระจกมูลลมกระจกจมซาบูกระจกอยู่ที่อาซาบูล่ะตาตะบิวตีติล่ะตะบิวตีแล้วมาโอเคเวทาได้ตะบิวตีตาตะบิวตีเนาะตีเฮงก็จ่ารอตลอดเหมียซาพูมาဖြစ်ပါတယ်ตลอดซาโลกาวเฮงโจตอกละกาวเลยทมิ้นซากาวเสียเฮงเลยป่ะเนาะตัวฉิ่นๆเลยป่ะทีนี้อ่ะจ่ารอตีเฮงเนี่ยบาเนี่ยเฉ็ดมาแล้วဆိုတော့งาเนี่ยเฉ็ดซามาဖြစ်ပါတယ်บางาแล้วတော့ไม่ติดป่ะมั้ยเนาะဒီมาဒီมาဒီมาဒီงาตัวอ่ะတော့เต็มๆชื่อๆเลยบางาแหละมงโลဆိုရင်น่ะแกเอ๊ะประมาณโลไม่ติดปูดาบรุขอเลยติดล่ะไม่ติดทําไมไม่ติดปูငါဆောက်တို့တွေမွန်ပြည်နယ်မှာဆိုရင်တော့ငါဆောက်လေဆောက်ကြတယ်ပြီနော်ငါဆောက်ထောင်းပြီးတော့မှကြော်စားကြတယ်ငါဆောက်လောက်တယ်ဆောက်ငါဆောက်ပဲခေါ်မဟုတ်တာအဲဆိုတော့ခုနကတော့ W hint ထဲမှာဒီငါလေးထည့်ပြီးတော့မှချက်စားမှာအရန်ကောင်းလာတော့မယ过来吃它啦！大白梨，大白梨。哦，啊，不会了。มวยละจ้ามวยละนี่ๆๆๆๆไทยใกล้ตัวพี่ละกาวไล่ตาชิดตัวอยู่จีบเอาสิมางาแหละกาวงาแหละกาวกะเอ๊ะกะเอ๊ะลงไปขอมาปูละไอ้มากาวไล่ตาตะบิวตี้ตาตะบิวตี้ซาบูซาบูละซาบูเหรอไม่ซาบูทําไมตีละตีละเลยไม่ซาบูเลยตีมาจ้ะတော့ဟုတ်လို့လားไหนจ้างกันလို့ပဲตีมาတော့ฉันเนี่ยมาส่วนละอเปเนี่ยอายပဲကောင်းတဲ့ချစ်တို့ရေးတီဟာဟင်းကြိုတောက်လည်းအရန်ကောင်းကောင်းသမင်းလည်းစားလည်းရန်ကောင်းဒီနေ့အကြောင်းတို့ဟင်းကြိုတောက်မှာဖြစ်ပါတယ်သမင်းလည်းမစားတော့ဘူးညာမြည်ကြည့်တခြားသမင်းစားလုံးကခါနဲ့တက်ဘူးလေကောင်းလားကံသူကချင်းလည်းချင်းတယ်ခါလည်းနဲ့ခါတယ်ဟုတ်သူအတင်းဆိုချင်းအရန်မခါတော့ချင်းလည်းသူတင်ချင်းခါဘလုံးလည်းပြောလို့လည်းမတက်ဘူးลองแท้มั้ยไปจิมูลีก่อนหน่อยอู้อะปี้มั้ยโอเคเปิดสิบ่าวเห็นตะบวยตะตอชกาวละชิดตัวเชยเด้ W D เห็นมาဖြစ်ပါတယ်แกวิดีโอจิเรเตเรตกอลองนาวบดูอ่ะซาพูแลบดูไม่ซาพูแลจ่ายจ่ะล่ะดิเฮงนี่โหไซมุซอตลอดจ่ายแต่ดูว่าจ่ายล่ะไม่จ่ายล่ะไม่ดีซาจิตัวซาจิตัวฉินใจมาติงาซาพูล่ะถ้าบางาโหติงาเลยโกอ่ะเลยประมาณโหประมาณอคอมวอไม่ตัดแต่หาเลยส่วนเลยตู้อเมดูแลไม่ติดกาวไล่ตาตะมงละกะเอียตะบิวตี้อ่ะมงละฮะปราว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 
ပါမတာချစ်တွေ့ဝီဒီယိုကြည့်နေတဲ့လက်ကောင်းလုံးเนาะတည်ကြနေပြီထင်တယ်ဒီအတီးကတော့တတော်များဆေးတွေမှာဝယ်လို့လွယ်ပါတယ်ချင်းချင်းကကားလေးလားဟမ်ချင်းချင်းကကားလို့ဒီဟာကတော့ဆန်တိုဒီမှာမော်လမြိုင်ပြန်တော့ကလမ်းဘေးမှာဝယ်ထားပါတယ်လမ်းတိုင်းမှာရှိတယ်မော်လမြိုင်လမ်းမှာဆိုရင်တလန်းလုံးပဲဒါလေးရောင်းကြတယ်ချင်းကားယူစားရချိုးသွားတယ်လို့ပဲဆက်တယ်ဟုတ်အဲ့မျိုးဖြစ်တယ်ဟုတ်ဒီမှာလည်းကိုယ်တိုင်လည်းပြောမတတ်နေဘူးသူ့အဖက်တော့မစားဟုတ်ပါပဲအရေးတောက်တာအရင်ကောင်းတော့ဒီဘတ်တူဖောက်ကောင်းနေအဲဆိုတော့ဒီဟင်းကိုဒီလိုမျိုးဆန်ဒရိုမမကြီးချက်ထားတဲ့ဒီလိုချက်နီးလေးကိုလိုက်ချက်ပြီးတော့မှလည်းအိမ်မှာလိုကူနဲ့ချက်စားလို့ရပါတယ်ဗီဒီယိုလေးကိုရှယ်ထားတဲ့တဲ့တော့ကောင်းလုံးเนาะဖုန်းပေးတတောင်းလက်ဆောင်လိုက်အများဆုံးရလူတစ်ယောက်ကိုပေးမှဖြစ်ပါတယ်ကျေးဇူးများကျေးဇူးပါတယ်နောက်ထပ် view တက်မှပြန်ဆောင်မယ်เนาะตาเลยทําไมไม่ซาปะเราทีนี้ซาแค่ตลอดมายนี่ไปสรุปหินจูเลก็ไปซบปะไล่တော့ไป